ကျွန်တော်ဒီနေ့မှာ 5V ရဲ့ customer တွေအများနဲ့ခက်ခဲတွေ့နေကြဖြစ်တဲ့ Wi-Fi password chain တွေကိုကျွန်တော်ဒီနေ့အသေးစိတ်လေးရှင်းပြပေးသွားမယ်။အဲ့ဒီမှာကျွန်တော်တို့ဘာရှိလဲဆိုတော့ကိုယ့်ရဲ့ဒီ Wi-Fi မှာလူဘယ်နှယောက်ပဲသုံးလို့ရမယ်ဆိုပြီးတော့ကျွန်တော်ကန့်သက်ထားတဲ့နည်းလမ်းလေးလည်းကျွန်တော်ပြောပြပေးသွားမယ်။ပြီးလို့ရှိရင် Wi-Fi password chain တဲ့နည်းလမ်းကိုကျွန်တော်တို့ဒီနေ့ကနည်းလမ်း2မျိုးနဲ့ကျွန်တော်ရှင်းပြပေးသွားမယ်။တစ်မျိုးကကြတော့ကျွန်တော်တို့ကွန်ပျူတာနဲ့ချိတ်ပြီးတော့Wi-Fi ပြောင်းတဲ့နီးပြီးတော့လို့ရှိရင်နောက်တစ်ခုကကျွန်တော်တို့ဖုန်းကိုအသုံးပြုပြီးတော့ကျွန်တော်တို့ Wi-Fi password ပြောင်းနည်းကို2မျိုးစလုံးကိုကျွန်တော်ဒီနေ့ရှင်းပြပေးသွားမယ်။ပထမဆုံးအနေနဲ့ကျွန်တော်တို့ဒီမှာ Wi-Fi password ပြောင်းတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့သိထားရမယ့်အရာလေးရှိပါတယ်။အဲ့ဒီအရာလေးကကျွန်တော်တို့ဒီ 5V ရဲ့ကျွန်တော်ဒီဆက်လေးရှိတယ်ပေါ့နော်။ဒီဆက်လေးရဲ့နောက်ဖက်မှာဒီလိုမျိုး sticker လေးနဲ့ပါတဲ့နေရာမှာကျွန်တော်တို့ရဲ့ဒီမှာရေးထားတဲ့ IP ဆိုတဲ့ပြီးတော့နောက်ကနံပါတ်ပေါ့နော်192.168နဲ့စတဲ့နံပါတ်လေးကိုသိထားရမယ်ပြီးသွားလို့ရှိရင်အောက်မှာသူ့ရဲ့ IP လေးအောက်မှာပဲကျွန်တော်တို့ user name ဆိုပြီးတော့ကျွန်တော်ပါပါတယ်နောက်မှာpassword ဆိုပြီးတော့ပါတယ်ပေါ့နော်ပုံမှန်ကတော့ကျွန်တော်တို့အဲ့ဒီမှာရှိတဲ့ဟာက admin user name ကလည်း admin password ကလည်း admin ဖြစ်တတ်တယ်ပေါ့နော်ဒါပေမဲ့တချို့အလုံးတွေမှာကြာလို့ရှိရင်တော့ကျွန်တော်တို့ကတူပြောင်းလဲသွားတာရှိတယ်ပေါ့နော်အဲ့ဒါမျိုးတက်ကြလို့ရှိရင်ကျွန်တော်ဒီအောက်လေးမှာကျွန်တော်တို့ကြည့်ပြီးတော့လုပ်လို့ရတယ်ပေါ့နော်အခုလက်ရှိကကျွန်တော်ဒီမှာကြည့်ပြီးတော့တွေ့ပြီဆိုလို့ရှိရင်ကျွန်တော်အခုပထမဆုံးပြောင်းတဲ့နီလန်တစ်ခုပြောပြပေးမယ်ပထမဆုံးနီးလန်းကတော့ကျွန်တော်တို့ကဘာလဲဆိုတော့ကျွန်တော်တို့ဒီ LAN ကြိုးပေါ့နော်LAN ချိတ်တဲ့ကြိုးကိုသုံးပြီးတော့ကျွန်တော်တို့ကွန်ပျူတာနဲ့ချိတ်ပြီးတော့ကျွန်တော်တို့ Wi-Fi password ပြောင်းတဲ့နီးလန်းတစ်ခုအဲ့မှာပေါ့နော်ဒါလေးကတော့ကျွန်တော်တို့ကကွန်ပျူတာရဲ့ USB နဲ့ကျွန်တော် LAN ကြိုးနဲ့ချိတ်တဲ့ဒါဒုံငယ်လေးပေါ့နော်ဒုံငယ်လေးတကယ်လို့ချိုးကွန်ပျူတာတွေမှာလည်းဒုံငယ်ကမလိုဘူးတခါတည်းပါပြီးသားကွန်ပျူတာတွေရှိတယ်ဆိုလို့ရှိရင်တခါတည်းတန်းပြချိတ်လို့ရတယ်ဒါကတော့ကျွန်တော်ကွန်ပျူတာမှာကအခုလက်ရှိကဒုံငယ်နဲ့သုံးပြီးတော့ချိတ်ပြီးမှာချိတ်မယ်ဆိုလို့ရှိရင်ပထမဦးဆုံးကကျွန်တော်တို့ရဲ့ဒီမှာကျွန်တော်ရဲ့ဆက်လေးရဲ့နောက်ဘက်မှာပါတဲ့ဒီ port လေးတွေရှိတယ် LAN port လေးတွေပေါ့နော် LAN port လေး LAN လို့လည်းကျွန်တော်ကြည့်ထားတယ် LAN port လေးတွေကိုကျွန်တော်တို့ရဲ့ဒီ5LAN ကြိုးလေးကိုကျွန်တော်တို့ကဒီမှာထည့်လိုက်မယ်ဒီထိတ်ကခေါင်းကကြတော့ RJ45 ခေါင်းလို့ခေါ်တယ်ပေါ့နော်အဲ့ LAN ကြိုးလေးထည့်လိုက်ပြီဆိုလို့ရှိရင်ပထမဆုံးနောက်ထပ်ကျွန်တော်တို့ဒီနောက်ထပ် LAN ကြိုးလေးတစ်ဖက်ကိုကျွန်တော်တို့ရဲ့ဒီဒုံငယ်လေးမှာတက်လိုက်မယ်တက်ပြီးသွားလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာမှာရှိတယ်ပေါ့နော် USB ပေါက်လေးကိုကျွန်တော်ထိုးလိုက်အောင်မယ်ပထမဆုံးကျွန်တော်တို့စလုပ်ရမယ့်ဟာကကြတော့ဒီမှာကျွန်တော်တို့ရဲ့ဒီ 5V ကျွန်တော်တို့ဒီဆက်လေးနဲ့ကျွန်တော်တို့ကွန်ပျူတာနဲ့ချိတ်သွားလားမချိတ်သွားလားဆိုတာကိုဒီမှာကြည့်လို့ရတယ်ဒီဆက်လေးရဲ့အပေါ်မှာ LAN ကိုထိုးထားတဲ့ LAN ပေါက်လေးရဲ့အပေါ်မှာမီလီလင်းလာပြီဆိုလို့ရှိရင်တော့ကျွန်တော်စပြီးတော့ကျွန်တော်တို့ရဲ့ဒီ LAN ကြိုးနဲ့ကျွန်တော်တို့ကွန်ပျူတာနဲ့ချိတ်သွားပြီပေါ့နော်ဟုတ်ချိတ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကွန်ပျူတာထဲမှာကျွန်တော်တို့ရဲ့ browser ပေါ့နော် browser ထဲဝင်ရောက်ရမယ် browser ကကျွန်တော်တို့ဒီမှာဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့က browser ထဲမှာကွန်ပျူတာထဲမှာ built-in ပါပြီးသားတော့ Microsoft Edge ရှိတယ်ကျွန်တော်တို့အများသုံးတာကကျွန်တော် Chrome ရှိတယ် Chrome နဲ့ဝင်လိုက်အောင်မယ်အခုပထမဆုံးနည်းလမ်းအနေနဲ့ကျွန်တော်ပြပေးမှာကြတော့ကျွန်တော်တို့ကွန်ပျူတာနဲ့ကျွန်တော်တို့ရဲ့ဒီမှာပေါ့နော်ကျွန်တော်တို့ network ချိုးနဲ့ကျွန်တော်ချိတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ browser ပေါ့နော် browser လို့ခေါ်တယ်ကျွန်တော်တို့ Chrome browser ပဲဖြစ်ဖြစ်ကျွန်တော်တို့ Microsoft Edge ပဲဖြစ်ဖြစ်ဝင်လို့ရတယ်ဝင်ပြီးသွားလို့ရှိရင်ပထမဆုံးရဲ့ဒီမှာaddress bar လို့ခေါ်တယ်ပေါ့နော်ဒီအပေါ်လေးက address bar မှာသွားပြီးတော့ကျွန်တော်တို့ကသူဒီစက်ရဲ့နောက်မှာရေးထားတဲ့ IP address ကိုရိုက်ပေးရမယ် IP ကကြတော့ဒီစက်ရဲ့နောက်မှာပါတာကကြတော့ဟုတ်ပြီကျွန်တော်ရိုက်လိုက်မယ်ရိုက်လိုက်ပြီဆိုလို့ရှိရင်ဟုတ်ပြီကျွန်တော်တို့ရဲ့ဒီမှာဘယ်ကိုရောက်သွားပြီလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီပေါ့နော် set ထဲမှာရှိရဲကျွန်တော်တို့ရဲ့ page ကိုရောက်သွားပြီကျွန်တော်တို့ကဒီ set က Huawei set ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကျတော့ welcome to Huawei web page ဆိုပြီးတော့ကျွန်တော်ပေါ်လိမ့်မယ်တကယ်လို့ ZTE ဆိုလို့ရှိရင် ZTE ပေါ်နေလိမ့်မယ်ပေါ့နော်ဝင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီမှာ user name နေရာမှာကျွန်တော်တို့ကဒီ set ရဲ့နောက်မှာကျွန်တော်ခုနရှေ့ကပြောခဲ့သလိုပဲ set ရဲ့နောက်မှာပါတဲ့user name ကိုရိုက်ထည့်ပေးရမယ်ပြီးသွားရင်နောက် password မှာလည်းကျွန်တော် set ရဲ့နောက်ကျောင်းမှာပါတယ် password ကိုရိုက်ထည့်ပေးရမယ်ပြီးသွားရင်ကျွန်တော်တို့ login Okay ကျွန်တော်တို့ရဲ့ဒီ home page ကိုရောက်သွားပြီပေါ့နော်ဟုတ်ဒါ home page ကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီမှာကျွန်တော်တို့က password ကိုချိန်အောင်မယ် password ကိုချိန်မယ်ဆိုတဲ့နေရာမှာကျွန်တော်တို့ကအကြည့်မယ်ပေါ့နော်ကြည့်တဲ့အခါမှာကျွန်တော်တို့ကဘာတွေ့လဲဆိုတော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင် home page ရှိတယ် one click diagnostic ရှိတယ် system information ရှိတယ် advanced ရှိတယ်ပေါ့နော်ဒီဘက်မှာဒီမှာကျတော့ကျွန်တော်တို့ပြနေတာကကျတော့ Wi-Fi device နဲ့ Wi-Fi ချိတ်ထားတဲ့ဖုန်းတစ်လုံးရှိတယ်ကျွန်တော်တို့ကတော့ကျိုးနဲ့ချိတ်ထားတယ်ဒီဆက်ကိုကျိုးနဲ့ချိတ်ထားတာပြတယ်ပြီးရင်ဒါကတော့ reset လုပ်တာပေါ့နော် reset ရဲ့ဒီ set ပေါ်မှာပါတယ် reset ရဲ့နေရာပြတယ်ပြီးရင်တော့ဒါ Wi-Fi ထွက်နေတာပြတယ်ဒါကတော့ internet ချိတ်တာပေါ့နော်ကျွန်တော်လက်ရှိဒီ set ဒီမှာကျတော့ကျွန်တော် internet လာတာမဟုတ်ဘဲနဲ့ကျွန်တော်ဒီခန်းထဲမှာပထမဆုံး Wi-Fi ပြောင်းလဲနည်းကိုပြောပြနေတာမဟုတ်လို့အတွက်ဒါ internet နဲ့တော့တိုင်းမချိတ်ထားဘူးပေါ့နော်ဟုတ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ပထမနောက်ထပ်ဘယ်ကိုသွားရမလဲဆိုလို့ရှိရင်ကျွန်တော်တို့ Wi-Fi password change ဖို့အတွက်ကျွန်တော်တို့က advanced ကိုသွားရမယ်ဟုတ်ပြီ advanced ကိုရောက်သွားလို့ရှိရင်ဒီမှာ advanced မှာတွေ့တယ် WAN ရှိတယ် LAN ရှိတယ်ကျွန်တော် security ရှိတယ် forward route ရှိတယ် application ရှိတယ် WLAN ရှိတယ် system management ရှိတယ် maintenance တွေကျွန်တော်တို့အဓိကလုပ်ချင်တာကWi-Fi password ပြောင်းနေတာ Wi-Fi password ပြောင်းနေတာဖြစ်တဲ့ကြောင့်ကျွန်တော်တို့ WLAN ကိုကျွန်တော်တို့သွားမယ် WLAN မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ set ကကျွန်တော်တို့ကWi-Fi ကတော့ dual band ပေါ့နော်ကျွန်တော်တို့ dual band လှိုင်းနှစ်ခုထွက်တယ်လှိုင်းနှစ်ခုကတစ်ခုကကျတော့ 2.4 G နဲ့ထွက်တယ်နောက်တစ်ခုကကျတော့ 5G နဲ့ထွက်တယ်ပေါ့နော် 5G နဲ့ထွက်တယ်ဒါကတော့ကျွန်တော်တို့အလွယ်ကူပြောတဲ့ကြာ 3G လို့ 5G လို့အလွယ်ကူပြောကြတယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့ပုံမှန်ကျွန်တော်တို့သုံးမဲ့အခါမှာကျွန်တော်တို့ကဒီ 5G မဟုတ်တဲ့ဖုန်းတွေအတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့ကအရင်ဆုံး 2.4 မှာကျွန်တော်တို့ဝင်ပြီးတော့ပြင်ရမယ်ပေါ့နော်ဒါကဒီဆက်က dual band ထွက်တာဖြစ်တဲ့ကြောင့်လို့ line နှစ်ခုတော့ထွက်နေတယ်အဲ့ဒါဆိုတော့ line နှစ်ခုတုံးကျွန်တော်တို့ပြင်ရမယ်ပထမဆုံးကျွန်တော်တို့ 2.4 ရဲ့ basic network ကိုသွားပြီးလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်SSID name ဆိုတာ Wi-Fi ရဲ့ name ပါပြောလို့ရှိရင်ဒီဟာ Wi-Fi ရဲ့ name ကိုပြောင်းချင်လို့ရှိရင်လည်းဒီဟာကိုပေါ့နော်ကျွန်တော်တို့ဟို Wi-Fi ရဲ့ name ကိုကြိုက်တဲ့နာမည်ပြောင်းလို့ရတယ်ပေါ့နော်ဟုတ်
တော်အခုပြောင်းလိုက်မယ်ပေါ့နော်sponsor ဟုတ်ဒီလိုအကြီးနဲ့ပြောင်းလိုက်ပေါ့နော်ဟုတ်ပြီ5V sponsor ပြောင်းလိုက်ပြီပြီးွားရင်ကျွန်တော်တို့ဒီမှာ WPA pre-share key ဆိုတဲ့ကျွန်တော်ဒီမှာဒီ password ပေါ့နော် password ကတော့ဒီနေရာမှာကျွန်တော်တို့ပြောင်းအောင်ပါပေါ့နော် pre-share key အနေနဲ့ကျွန်တော်တို့ကဒါ password type ကိုထားထားတယ်ကျွန်တော်ဒီမှာကကျွန်တော်တို့ဒီမှာပြောင်းမယ်ပေါ့နော်ပြောင်းမယ်ဆိုတော့ကျွန်တော်တို့ကဒီဟာလေးဖြတ်လိုက်မယ်ကျွန်တော်တို့အလွယ်တကူပဲကျွန်တော်တို့1 2 3 4 5 6 8ပေါ့နော်ဒါကတော့ကျွန်တော်ကဟိုပြောမလဲနံပါတ်နဲ့ကျွန်တော်ကပြောင်းစတင်ပြောင်းပြရတဲ့ဖြစ်တဲ့ကြောင့်အလွယ်ပြောင်းတာပေါ့နော်တကယ်တော့ကျွန်တော်တို့ဒီ1 2 3 4 5 6 8မဟုတ်ဘဲနဲ့ကျွန်တော်တို့က special character တွေဖြစ်တဲ့ exclamation တွေထည့်လို့ရတယ် hash တွေထည့်လို့ရတယ်ပြီးသွားလို့ရှိရင်ကျွန်တော်တို့က capital letter ဖြစ်တဲ့A အကြီးတွေ B အကြီးတွေထည့်လို့ရတယ်အသေးတွေလည်းထည့်လို့ရတယ်ပေါ့နော်ဒါမျိုးတွေအကုန်လုံးထည့်ပြီးတော့လုပ်လို့ရှိရင်တော့ကျွန်တော်ရဲ့ Wi-Fi password ပို့ပြီးတော့လုံခြုံတယ်ပေါ့နော်ကျွန်တော်တို့အခုဒီမှာတွေ့လားကျွန်တော်ကလုံခြုံလားမလုံခြုံလားကျွန်တော်ရဲ့ဟာကျတော့ကျွန်တော်ဒီမှာ1 2 3 4 5 6 8ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်က weak ဖြစ်နေတယ်ပေါ့နော်ဒါမဲ့ကျွန်တော်ဒါစမ်းသပ်ပြတာဖြစ်တဲ့အတွက်ကြောင့်1 2 3 4 5 6 8နဲ့ပဲကျွန်တော် apply လုပ်လိုက်မယ် Okay ဒါဆိုရင်တော့ကျွန်တော်တို့ရဲ့ဒီ password ကဒီ 2.4 gig အတွက်ပြောင်းသွားပြီပေါ့နော်ပြောင်းသွားပြီဆိုတော့ကျွန်တော်တို့အခုနောက်ထပ် 5G ကိုလည်းကျွန်တော်ထပ်ပြောင်းပြမယ်5G ကိုလည်းကျွန်တော်သွားလိုက် 5G ကိုသွားလိုက် 5G မှာလည်းကျွန်တော်ဒီမှာ name ကဘာလဲဆိုတော့ sponsor 5G ဖြစ်နေတယ်ကျွန်တော်ပြောင်းမယ် sponsor 5G အနေနဲ့ပြောင်းမယ်ပြီးရင်လည်းဒီမှာလည်းကျွန်တော်အတူတူပဲကျွန်တော်ခုနကတော့ password နဲ့အတူတူပဲကျွန်တော်ပြောင်းမယ်1 2 3 4 5 6 8ပြောင်းလိုက်မယ် Okay ပြောင်းပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ apply နေလိုက်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ဒီပေါ့နော် Wi-Fi password ကကျွန်တော်တို့ပြောင်းသွားပြီပေါ့နော်ဒါအခုလက်ရှိရဒါကျွန်တော်ဆက်ကိုကဒါကျိုးနဲ့ချိန်ထားတာပေါ့နော် Wi-Fi နဲ့ချိန်ထားအောင်ကျွန်တော်အခု Wi-Fi နဲ့တော့ချိန်နေပေါ့နော် Wi-Fi မှာကျွန်တော် Wi-Fi ဖွင့်လိုက်မယ်ဟုတ်ပြီ Wi-Fi ဖွင့်လိုက်ပြီ Wi-Fi ဖွင့်လိုက်ပြီဆိုရင်ဒီမှာတော့ကျွန်တော်တို့ 5G sponsor ဆိုတာတက်နေပြီကျွန်တော်တို့ connect ပါဟုတ်ပြီအဲ့မှာ password ရိုက်လိုက်မယ်1 2 3 4 5 6 8ရလိုက်ပြီ next Okayဒါဆိုရင်တော့ချိန်သွားပြီပေါ့နော်ဒါဆိုရင်တော့ဒီမှာချိန်သွားပြီဒါကတော့ကျွန်တော်ဒီ Wi-Fi ကကျွန်တော်တို့ကဘာလဲဆိုတော့ကျွန်တော်တို့ဒီ fiber ချိုးကအပြင်ကချိုးအမင်းနဲ့ဒါမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော် internet ကတော့မချိန်မိနေဘူးဒီမှာပြထားဆိုတော့မချိန်မိနေဘူးဒါပေမဲ့ Wi-Fi ကတော့ password နဲ့ကျွန်တော်ခုနကတော့ပြောင်းလိုက်တဲ့ password နဲ့ချိန်သွားပြီနော်ဒါကပထမဆုံးနည်းလမ်းတစ်ခုပါပေါ့နော်ဒီမှာလည်းကျွန်တော်တို့ 5V sponsor 5G ပေါ့နော်ဒါခုနကတော့ 5G ပြောထားတဲ့ဟာတော့ Dual band ထွက်နေတာပေါ့နော်ခုနကတော့ဟာကိုချိန်ပြင်မယ်ဒီဟာကိုလည်းမချိန်နေဘူးဒီဟာခုနကတော့ပြောင်းခဲ့တယ်ကျွန်တော်1 2 3 5 6 8ကိုကျွန်တော်တို့ထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်ချိန်လိုက်ပြီပေါ့နော်ကျွန်တော်တို့ 5G ဒီဘန်ဝက်ကိုချိန်တာပေါ့နော်တခါတလေမှာကျွန်တော်တို့ကဖုန်းတွေမှာဘာဖြစ်တယ်လဲဆိုတော့ဖုန်းတွေမှာကကြတော့ကျွန်တော်တို့ကသူ့ရဲ့ဟာကဒါတွေကြရင်တချို့ဖုန်းတွေက 5G မရဘူးပေါ့နော်2.4G ပဲရနေတာ2.4ပေါ့နော်ကျွန်တော် 5G မရတဲ့ 4G ဖုန်းတွေဆိုတော့ကျွန်တော် 2.4G နဲ့ကျွန်တော်ချိန်ရတယ်ဖြစ်တဲ့အတွက်ကြောင့်မလို့တခါလေကြရင်ဖုန်းတွေကတခြားဖုန်းတွေကချိန်လို့ရတယ်ငါဖုန်းကချိန်လို့မရအောင်ဒါမျိုးတွေဖြစ်တဲ့ဒါမျိုးရှိတယ်ပေါ့နော်အဲကြလို့ရှိရင်တော့ကျွန်တော်တို့ကဒီမှာခုနကတော့ဝင်သွားပြီးတော့ကျွန်တော်တို့ရဲ့ဒီပေါ့နော် advanced မှာပဲသွားပြီးတော့ကျွန်တော်တို့ရဲ့ WLAN မှာကျွန်တော်တို့ဒီမှာပေါ့နော်ဟိုကိုယ့်ရဲ့မှာရှိတဲ့ပြောင်းလို့ရတယ်ပေါ့နော် 5G လား 5G မဟုတ်ဘူးလားဒါမျိုးတွေ setting တွေပြောင်းလို့ရတယ်ပေါ့နော်အဲ့ဒါတော့ကျွန်တော်တို့ရဲ့ဒီမှာကျတော့ဒီမှာ advanced setting တွေမှာကျွန်တော်အဖွင့်ပိတ်လုပ်ထားတာရှိတယ်ပေါ့နော်အဲ့ဒီမှာ advanced level မှာကျွန်တော်ကဒါဆိုရင်တော့ဖွင့်ထားတာရှိတယ်ဒီမှာပေါ့နော်အဓိကတော့ mode တွေမှာကျွန်တော်ပြောင်းပေးရတယ်ပေါ့နော်ဒါတွေကတော့ဟိုဗာလဲကျွန်တော်အမြင်ပိုင်းကြီးပေါ့နော်ဟုတ်ကျွန်တော်အခုလက်ရှိထပ်ပြပေးမှာကျတော့ဗာလဲဆိုတော့လူဘယ်နှယောက်သုံးလို့ရမလဲကိုယ်ဆက်မှာပေါ့နော်ကိုယ်ဆက်မှာဟိုကိုမလိုချင်တဲ့လူတွေဝင်သုံးနေမှာတွေဒါမျိုးကြတော့ကိုအိမ်မှာမိသားစုက6ပဲရှိတယ်ဆို6ပဲသုံးဖို့အတွက်6လုံးပဲကန့်သက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီ basic နဲ့ network နေရာလေးမှာပဲကျွန်တော်တို့က number of associated device နေရာမှာကျွန်တော်တို့က6လုံးပြင်ကတ်သက်ရုံပါပဲ6လုံးရေးလိုက်ပြီးပြီးသွားရင် apply လုပ်လိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီဆက်မှာဒီ Wi-Fi ONU ဆက်လေးမှာပေါ့နော်ကျွန်တော်တို့က6လုံးပဲလာချိတ်လို့ရတယ်6လုံးနဲ့ပို့ပြီးချိတ်လို့မရတော့6လုံးနဲ့ပို့ချိတ်တာတွေကိုလက်မခံတော့ဘူးပေါ့နော်ပြီးရင်ဒီမှာ 5G နေရာမှာလည်း 5G မှာလည်းအဲ့လိုပဲကျွန်တော်တို့ကဒီမှာ32နေရာမှာကျွန်တော်တို့က6ကိုပြောင်းလိုက်မယ်6ပြောင်းလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကမိသားစု6ပဲရှိရင်6လုံးပဲချိတ်လို့ရတော့မယ်ပေါ့ဖုန်းတစ်လုံးကွန်ပျူတာတစ်လုံးအောင်မိသားစုမှာအိမ်မှာပေါ့နော်ဟိုရဲ့ device မှာနှလုံးရှိတယ်အလုံးရတော့မူတည်ပြီးတော့ဒါလေးကို6ပြောင်းလိုက်အောင်မယ်အဲ့ဒါဆိုရင်တော့ချိန်သွားပြီဒါကကျွန်တော်တို့ရဲ့ပထမဆုံးနည်းလမ်းတစ်ခုပါ